Jamanetu, Nogobadogo, to the Wajia, Shinohan Crewin, Kanji Lego, to the Waj Marulaya, Shinohan Crewin, Kanji Leha, Yeshu Kritoga, Jura Pigani Pido, Shino, Kalile Pigo, Pianboyan, Tware. Tore Kama, Lama, Ba Yuago Pietoyales, or Shamari Yuago Pietoyat, Shamari Pigo Pietoyare, Shamariga, Jare Mabono, Toyon Tayo Jura Luriga Jura Pigane, Galile Pigo, Toya Mesuin, through a Shamari Pio Piamatuao, through a Beotales, Joe, Peter Pab, Peter Awaji and Itwaja, Shamari Pigo Pianye, the Yellow Beja Mesuin, a Chagani Patoin, Toya Lavja. Tapi mai tahu ye cakap ni, terus ha berdoa, semari pihgu mampir cakap upi deh. Semari luriga, tapi ni apa yang pihaya mesu, mew mesu deh upi deh. Terus ha itre la luram mana, tapi mai tanya badar ini mew setarai tu deh upi deh. Atau terus go, no terus ha mew mesu lontar matarai itre la luriga. Biro semari pihaya luriga belo luri le, so itre la luri be. Tapi mai, no terus alam ti deh tapi mai. Pabulong pika labiro time pika tain lai, hala. Shuri pika labiro tain lai, no pleti tatiya la tain lai. Itri la time pika, dama hauma a chen chen. Yanduri ye, tain si jion, kanyan. Alo kanyan e chen ma. Eri shamari miyo ka luri ka bhalo le suro. Turu ka, yanduri ne meita haya pwee bido. Turu ka tain da bago pan si jion ma kanyan bene. Eri pi miyo ma chen kere duri pshete. Ertani ya bian piwa mesoi. Itri la luri ya turu ko nene amyankat. Apiro le suro, turu pan si jion kano ma turu ma pa labu. Nyen chen ye yu bido, eri ma nege re suro. No turu ko te bido, tobo ma cha bu pshete. Turu ye seita, turu itri la luri ya alam tire dang. Lu miyoji seita shire duri pshete. No turu ka, ero turu to matta me yate etwa jang. Shemari lu miyo so ye. Turu ka, turu ta tasin ne ne lo tamma thare. Turu apang po ma lo chimu. Turu ne ma patta chimu. No, di lu miyo tamma chim. Kayare mewpiade, tapi Yesus ga, eri mewku piatuare, Hallelujah, eri mewku Yesus ga bahang piatuare sura, a Yesus le buku dia ni tu dua bosi le, silo piade, kami lo kau ni ane Yesus ga biar le, tayi di ni jaya, mana ngah Yesus le buku dia ni ngah dua bosi dua si le, eri mewma, eri mew piat piang piat ba, no, eri ni ama suka sura mewku tua ba, eri suka mewma. Jiran jiran sih deh, eh ni ama kanat hai sahun lah. Ngah mana cing bayi tarik, pokok dia ulah lagi mesu bi. Yesus kami roga, eh ni ama divine appointment cing bayi tarik tu silo piade. Hallelujah. Eh ni cing ama dua hari gule Yesus asal tua wekain tarik. Yesus eh ni ama terzon dia ulah private meeting sih. No, Yesus ah eh ni aku cobi ro yang ni deh, eh dua mayang kema tu yang saya lo share. Kamiro ga te chatwe ba lo pyor thare tu ga budu myan phet ma le bo ye kamiro ga jo pi lo pyor thare di tu ga no tha mu ko te saung me pokko phet de de no tha mu ko lut me pokko phet de de ha ne yesu le ayan sait lo sha de ai lu ko twe ya bo yan twa yesu mye ji bo ma ayan sait lo sha yesu ga jo yauk pi lo ai mye dwin na ma tu thain pi lo saung ni de ni ga le pu de pin le pin man de ye ga le sa ni de da ba mai ai lu ne twe ya bo a ye ga po pi a ye ji de Cuma tu jauh ni, dan Yesus tu je ne dua jauh lah. Ini luka negin cang dong cima ye oh ye biro ye kapoh yang dua ye dua nak ular. Tapi lo alam tiri time negin suraga luar ye kah deh cima. Hobi ni ni saun ne cila umah beluar ye kah ye oh le ye ya ni ale puso ino teropi mana alupi deh. Tapi di muda media oka ye oh ye biro jauh lah. Balu le suro Tua ni ni kena, niat mili labi ye kade cima. Jangan luri ni tu matu ye lo pi kampsilai me. Dari luri ka tu campur ni luri pi kampsilai me. Tama mahu ye le, tu dari luri ni pampoh bo tu luka tu ko asenda mami bulu. Tama cengkan hayare dudia le pi kampsilai me. Kami me dari lugo Yesus ka sewenzare. Dari dunia tu ibu yang tu Yesus ka cobiro saunire. Ini cuma ro buat ada malai. Jom orang tak ada lima, payahnya dua bulan tu, koko matai tambulu kan saya ada cina sih. Jom orang payah dengan aku dua mat dua cuma mula, aku payahnya dua bulan tu, a cina sih masih mula, koko tenen cina sih. Di ni amat cici ba, di semari amiot mika Yesus ne dua bulan tu, tuha a cina ne senda ne ya dua mesuhi, mami bau, tuha semari amiot mika dia apa deh. Lu atau yang lain kata mat hari, duduk ada nza,
နှိမ်ပါတဲ့သူတွေလို့သတ်မှတ်ခြင်းခံထားရတဲ့သူတယောက်ဖြစ်တယ်။အဲ့ဒီအပြင်သူကအရင်ပဲတန့်ရှင်းဖြောက်မှတ်နေတဲ့ပုံကိုတယောက်လည်းမဟုတ်ပါဘူး။ရှမာရီအမျိုးသမီးကအားလုံးလည်းသိတဲ့အတိုင်းပဲနော်ယောက်ျား၅ယောက်ရှိဘူးတယ်တဲ့နော်အဲ့တော့ပြောရမယ်ဆိုတိတ်ပြီးတော့အချင်းတွေကောင်းတဲ့ပုံကိုယ်တွေကတော့မဟုတ်ဘူးဟာသူကဓမ္မမဟုတ်ရင်လဲဟာကျန်းစာတွေအရင်လေ့လာပြီးတော့နော်ကျန်းတဲ့ပုံကိုယ်ကျန်းပြုတ်ဆရာမဟုတ်လား TSOD ကျောင်းစင်ဟမ် TSOL ကျောင်းတက်နေတဲ့ပုံကိုယ်လည်းမဟုတ်ပါဘူးနော်ကျန်းစာတခုမှမသိပါဘူးသူကကျန်းပြုတ်ဆရာလည်းမဟုတ်ဘူးသူလုပ်တဲ့အလုပ်ကလည်းအရင်ကြီးပတ်စံနေရနေတဲ့အလုပ်လုံငန်းရှင်ကြီးတယောက်လည်းမဟုတ်ပါဘူး။သူ့အနေနဲ့လူအနေနဲ့ကြည့်မယ်ဆိုရင်လူအနေနဲ့တွတ်မယ်ဆိုရင်ဖခင်ကစိတ်ဝင်စားပြီးတော့တွေးဖို့ရန်အတွက်စောင့်နေစရာအကြောင်းမရှိတဲ့ပုံကိုတယောက်ဖြစ်ပါတယ်။ဒီနေ့ဒီလိုပဲကျမတို့ရဲ့အသက်တာဟာမပြည့်စုံခြင်းနဲ့မှာကျမတို့ရဲ့အားနေခြင်းတွေထဲမှာကျမတို့ကိုဖခင်ကမတွေးချင်ဘူးလို့ထင်ရင်မိတ်ဆွေမှားသွားလိမ့်မယ်။ဖခင်ကမိတ်ဆွေကိုတွေးဖို့ရန်အတွက်စောင့်နေတဲ့ဖခင်ဖြစ်တယ်။မိတ်ဆွေအချင်းနဲ့ဘလို့ပဲဖြစ်ပါစေမိတ်ဆွေကဒီနေ့ဘုရားသခင်ကိုမျော်လင့်နေလားမမျော်လင့်နေလားတော့ကျမမသိဘူးဒါပေမဲ့ဘုရားသခင်ကမိတ်ဆွေကိုစိတ်ဝင်စားနေတာဖြစ်တယ်ဘုရားသခင်ကမိတ်ဆွေကိုအတွေ့ခံဖို့ရန်အတွက်စိတ်အားကြီးတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာဒီနေ့သိပါဘုရားသခင်ဟာဘလို့လူအပေါ်မှာမဆိုအလုံးလုံးနိုင်တဲ့ဘုရားသခင်ဖြစ်တယ်။သင်အနေဆုံးရောက်နေလေသင်ပေါ်မှာအလုံးလုံးနိုင်တယ်လို့အမြင့်ဆုံးကိုသင်ရောက်နေလေသင်ပေါ်မှာအလုံးလုံးနိုင်တဲ့ဘုရားသခင်ဖြစ်တယ်။ဘုရားသခင်လက်ထဲကနေသင်ဘယ်တော့မှမလွတ်ဘူးဖြစ်တယ်။အဲ့တော့ဒီနေ့သင်ကိုသင်ကန့်သက်ထားတဲ့အရာတွေထဲကနေထွက်လာပါ။သင်ကိုသင်ထားထားတဲ့အစင်တန်းကနေပြီးတော့ဘယ်အစင်တန်းလဲတော့ကျွန်မမသိဘူး။ဒါပေမဲ့အဲ့ဒီအစင်တန်းကနေထွက်လာခဲ့ပါ Hallelujah. ငါမိန်းမဖြစ်လို့ငါယောက်ျားဖြစ်လို့ငါကသူငယ်တည်းမဲ့တက်ခဲလို့ငါကရှစ်တန်းမဲ့အောင်ခဲလို့ဒီနေ့အဲ့ဒီအရာတွေကြောင့်မို့လို့ဘုရားသခင်ဟာမိတ်ဆွေကိုမခွဲခြားထားဘူးဖြစ်တယ်။အဲ့ဒါလူတွေရဲ့ခွဲခြားမှုဖြစ်တယ်။ဘုရားသခင်ခွဲခြားမှုမဟုတ်။အဲ့ဒါမို့ဂလာတိခန်းကြီး3အငယ်28 29ကဒီအရာကိုပြောတာဖြစ်တယ်။ကျွန်မဖတ်စေခြင်းနဲ့ဒီကျမ်းစာသိပြီးသားပါ။ဒါပေမဲ့ကျွန်မဖတ်စေခြင်းနဲ့ဘာလို့လဲဆိုဒီကျမ်းစာကတိတ်တကိုးပါတဲ့အရာဖြစ်တယ်။ဒီနေ့မှမိတ်ဆွေကိုလွတ်မြောက်စေမှာဖြစ်တယ်။ဘုရားရဲ့မျက်မှောက်တော်ထဲမှာမိတ်ဆွေကိုလွတ်မြောက်စေမှာဖြစ်တယ်။ကျွန်မနဲ့တို့ဖတ်အောင်ဂလာတိခန်းကြီး3အငယ်28ကနေ29ယေရှုခရစ်၌ယူရာလူမရှိဟေလတာလူမရှိကျွန်းမရှိလူလူမရှိယောက်ျားမရှိမိန်းမမရှိထိုသခင်၌သင်တို့အပေါင်းသည်တလုံးတဝရယ်ဖြစ်ကြ၏ခရစ်တော်နှင့်ဆက်ဆိုင်လျှင်အာဗြဟံ၏အမျိုးအနွယ်ပင်ဖြစ်၍ဂရိတော်အကြိုက်အမွေခံ၏အရာ၌တီကြဤအာမင်အဒီမှာပြောရခရစ်တော်နိုင်ဆိုတော့ကျမတို့ဟာခရစ်တော်နဲ့မရှိခင်တုန်းကတော့ခရစ်တော်အแทးမှာကျမတို့မတီခင်တုန်းကတော့အမှန်နဲ့ကွဲပြားမှုတွေရှိတယ်ဒါပေမဲ့ခရစ်တော်အแทးကိုသင်ရောက်လာတဲ့အခါမှာယေရှုခရစ်တော်ခွဲခြားတာမရှိဘူးဖြစ်တယ်သင်ကဘယ်အစင်တန်းမှာမှယေရှုခွဲခြားတာမရှိဘူးပြောပါငါအแทးမှာယေရှုဘာမှမခွဲခြားတာဘူးလို့ပြောပါအမေတဲ့ယေရှုကဘယ်အစင်တန်းမှာမသတ်မှတ်ထားတာမရှိဘူးယေရှုရဲ့မျက်စိထဲမှာကျမတို့အားလုံးဟာအတူတူပဲဖြစ်တယ်တလုံးတဝတည်းပဲဖြစ်တယ်ကျမဘာလို့ဒီတရားဟောချက်ဟောလဲကျမတို့မြန်မာလူမျိုးတွေကတခါတည်းမှာကိုယ့်ကိုယ်ကိုတိမ်ငယ်တဲ့စိတ်တွေရှိတယ်ခုနအမျိုးသမီးလိုပဲဘာလို့ငါလိုလူမျိုးကိုလာပြီးတော့တောင်းရတာလဲဒီနေ့ဘုရားသခင်ကကျမတို့အဲ့တိမ်ငယ်တဲ့စိတ်တွေကထွက်လာစေချင်တယ်အာမင်ကျမတို့ယေရှုခရစ်တော်ဟာတလုံးတဝရဲမြင်တယ်အမေရိကန်နေနဲ့မိတ်ဆွေတလုံးတဝရဲမြင်တယ်အာဖရိကန်နေနဲ့တင်တလုံးတဝရဲမြင်တယ်ဟာလေလုယာမလေးရှားနေနဲ့တင်ကိုတလုံးတဝရဲမြင်တယ်အမေအဲအောင်မြင်နေတဲ့ပုံကိုကြီးနေနဲ့မိတ်ဆွေတလုံးတဝရဲပဲမြင်တယ်ဟာလေလုယာဒါမို့ခရစ်တော်နဲ့ဆက်ဆိုင်ရင်အရေးကြီးတဲ့မိကုံးကငါခရစ်တော်နဲ့ဆိုင်လားဆိုရင်မိကုံးကအရေးကြီးတာကျွန်내ရကအရေးကြီးတာမဟုတ်သင်တကယ်ခရစ်တော် ਨੇ ဆိုင်နေသူဖြစ်တယ်ခရစ်တော်အထဲကဖြစ်တယ်ဆိုရင်တော့သင်ဟာအာဗြဟံ ਨੇ ဆိုင်နေသူတွေဖြစ်တယ်သင်ဟာအဲ့ဒီကောင်းချီးမင်္ဂလာကိုခံစားရမယ့်သူဖြစ်တယ်သင်ဟာအမွေခံဖြစ်တယ်ဖခင်ရဲ့သားသမီးဖြစ်တယ်အာမင်အကြောင်းခွဲခြားခြင်းတွေကနေထွက်လာပါကိုကကိုမခွဲခြားပါနဲ့သူများလည်းမခွဲခြားပါနဲ့ခလေးကျန်ကိုကကိုလည်းမခွဲခြားအောင်နော်သူများကြအရန်ခွဲခြားငေးသေးတယ်အဲမိန်းကလေးတွေငါအထင်ဝမကြည့်ဘူးအဲကိုကကိုကြတော့မခွေးချဘူးဒါပေမဲ့သူများကြအရင်ခွေးချအရင်အောင်မြင်တဲ့သူဆိုလားဟာဇွတ်အထင်ကြီးတော့တာဟလားဟာနှိမ်ကြတဲ့လူတွေဆိုလဲကျမတို့ကနှိမ်ပြီးတော့ဆက်ဆံတော့တာအဲ့လိုမျိုးမဖြစ်ရ
အောင်မြင်တဲ့သူတွေကိုလေးစားရမယ်အားကြရမယ်ဒါပေမဲ့ဇွတ်အထင်ကြီးပြီးတော့နော်အဲ့လိုမျိုးကြီးကိုယ့်ကိုယ်ကိုတိမ်ငယ်ပြီးသွားဖို့လေဘုရားအဲ့လိုမရှိဘူးဖြစ်တယ်ကိုယ့်ကိုယ်ကိုအဲ့ဒီတိမ်ငယ်တဲ့တည်းကနေထွက်လာဖို့လိုတယ်ကျွန်တော်အဲ့ဒီခွဲခြားမှုတွေကြောင့်ဘုရားနိုင်ငံတော်ကျေပြန့်တင်းတဲ့လောက်မကျေပြန့်တာဖြစ်တယ်ကိုယ့်ကိုယ်ခွဲခြားတာတော့ငါမလုပ်တင်ပါဘူးဆိုပြီးနေဘုရားလုံးစေချင်တာဘုရားလက်ကိုရားနေရပဲလုပ်ပါလို့ပြောချင်တာပါစက်တွေရားနေတမေဘာဖြစ်လဲကိုယ့်ကိုယ်သတ်မှတ်ထားတာဟာငါအားနေတယ်ကိုယ့်ကိုယ်သတ်မှတ်လိုက်တာဟာငါရွာလာတာငါပညာမတတ်ဘူးငါသိပြီတရားမဟုတ်ရဲဘူးကိုယ့်ကိုယ်သတ်မှတ်တာဘုရားခင်သတ်မှတ်တာမဟုတ်ဘူးဘုရားခင်မသတ်မှတ်ခရစ်တော်ရဲ့အထဲထဲမှာခွဲခြားထားတယ်ဆိုတာမရှိဘူးဒါနဲ့ဘုရားခင်လူတိုင်းကိုချက်တယ်အာမင်ဒါနဲ့ပြောက်ဆုံးဝိညာဉ်တွေများစွာရိတ်သိမ်းဖို့ကြံနေသေးတယ်ဒါပေမဲ့ကိုယ့်ကိုယ်ခွဲခြားထားတဲ့သူတွေကြောင့်မလို့လေအချို့လူတွေငရေသွားရတာဖြစ်တယ်တော်ငါဧဝံဂေလိဟောဖို့အတွက်ငါအည်သွေးမမီဘူးလို့ခံစားရတဲ့လူတွေရှိတယ်အချို့လူတွေဧဝံဂေလိဟောဖို့အတွက်ကိုယ့်ကိုယ်ရုပ်ရည်မရှိဘူးလို့ခံစားရတဲ့သူတွေရှိတယ်အချို့လူတွေစကားမပြောတတ်ဘူးလို့ခံစားရတဲ့သူတွေရှိတယ်မိတ်ဆွေမပြောတတ်ရင်လည်းပြောပါဧဝံဂေလိတရားမှန်တယ်ဆိုရင်ပြောပါအာမင်ဝိညာဉ်တော်နားလည်စေပါလိမ့်မယ်ဟုတ်လားဒီကျမ်းစာမှာပြောတဲ့ခရစ်တော် night ယောက်ျားမရှိမိန်းမမရှိအားလုံးကိုခွဲခြားထားတယ်ဆိုတာမရှိဘူးဖြစ်တယ်ဒါပေမဲ့ကျမတို့မှာကျမတို့ခွဲခြားထားတာအဲဒါမို့နိုင်ငံတော်ကကျေပြန့်တဲ့လောက်မကျေပြန့်တာဖြစ်တယ်အဲဒါမို့လို့ကျမတို့ကစိတ်ချမှုတွေမရှိရဲရဲမှုတွေမရှိဘဲနဲ့ယင်သူကကျမတို့အတွေးခေါ်ထဲမှာတစ်ချိန်လုံးလာပြီးတိုက်ခိုက်လို့ရနေတာဖြစ်တယ်ကိုကကိုပဲ depression နဲ့ခဏခဏဖြစ်စိတ်တက်တယ်ကိုကကိုပဲကြာဖယားကန်တင်ကြည့်ပြီအော်နေတယ်ငါလေတခါမှမခွဲခြားပါဘူးဘာလို့တူကသူစိတ်တက်တွေကြာနေလားဘာလို့တူကသူစိတ်ချမှုတွေပျောက်ဆုံးနေရလဲဘာကြောင့်မလို့ရဲရဲမှုတွေပျောက်ဆုံးနေတာလဲဖယားကန်တင်ကြည့်တဲ့အခါမှာခရစ်တော်ရဲ့အထဲမှာပြည့်စုံတယ်လို့မြင်တာဖြစ်တယ်ခွဲခြားခြင်းမရှိဘူးဖြစ်တယ်အမေကိုယ့်အကိုခွဲခြားထားတာအဲ့ဒီထွက်လာရအောင်သင်ခွဲခြားလို့ရှိရင်သင်ဟာတမာတရားထက်လိန်ညာတဲ့မူတာစကားကိုပို့ပြီးနေရပေးနေတာဖြစ်တယ်။လိန်ညာစကားရဲ့တကိုးဟာသင်ပေါ်မှာနေရမယူပါစေနဲ့။သမာတရားကသင်ကိုအဲ့လိုမတတ်မှတ်ထားဘူး။ဒီအမျိုးသမီးကသူ့ကိုယ်သူတတ်မှတ်ထားတာ။ယေရှုတတ်မှတ်တာမဟုတ်ဘူး။အဲ့ဒါကိုသိစေချင်လို့ယေရှုကသူနဲ့လာပြီးတော့တွေ့တာဖြစ်တယ်။ဟာလေလုယာ။ခွဲခြားခြင်းနဲ့ရဲ့တကိုးကိုယေရှုကချိုးဖျက်လိုက်ပြီဖြစ်တယ်။ယုံကြည်ခြင်းရှိမယ်ဆိုရင်ခသိန်းတော်မှုကိုသင်နေချင်မှဟာတတ်နိုင်တယ်။ခသိန်းတော်အမှုကိုပိုင်ဆိုင်ခွင့်ရှိမှာဖြစ်တယ်။သင်ဟာဖယားကနေဒုတိယတန်းစားမဟုတ်ဘူး။သင်ဟာဖယားရဲ့လူဖြစ်တယ်။ယေရှုကသင်တောင်းဆိုတယ်။သင်တောင်းဆိုမှုကဘာလဲဆိုလို့ရှိရင်သင်ကိုသူလက်ခံတယ်ဆိုတာကိုသိစေချင်တယ်။ဒီဖယားကနေသင်တခုခုလုပ်ပေးရင်အဲ့ဒါကလေပင်မန်းတဲ့အရာတခုမဟုတ်ပါဘူး။ဝန်တခုမဟုတ်ပါအဲ့ဒီအရာရဲ့အတိတ်ဘယ်ကဘာလဲဆိုဖယားခင်ကတင့်ကိုလက်ခံတယ်လို့ပြောနေတာဖြစ်တယ်ရေခတ်ပေးရတာဟာပင်မန်းတဲ့အလုံးမဟုတ်ပါရေခတ်ပေးလိုက်တဲ့အရာဟာယေရှုတို့ကိုလက်ခံတယ်ဆိုရဲအတိမတ်ပြုခြင်းဖြစ်တယ်ဒီနေ့ဖယားတို့တင့်လုပ်ပေးတာတွေအားလုံးဟာဖယားကတင့်ကိုမကျေနပ်ဘဲနဲ့လက်မခံတာမဟုတ်ဖယားခင်တင့်ကိုအရင်မဲ့ကျေနပ်ပြီးတင့်ကိုလက်ခံနေတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီမျိုးသမီးကပြောတယ်တဲ့ငါယူရလူဖြစ်ပြီးတော့ငါလူရှမာရိလူစီကနေရေတောင်းတယ်လို့ပြောတဲ့အခါယေရှုကသူ့ကိုစကားတခွန်းပြန်ပြောတယ်။အဲ့ဒါကဘာလဲဆိုတော့ငါဘသူလဲဆိုတာကိုသိလို့ရှင်ရမင်းငါစီမှာအသက်ရေကိုတောင်းလိုက်မယ်။ဒိဗေကဘာလဲဆိုတော့အဲ့အမျိုးသမီးကယေရှုဘသူလဲဆိုတာ तू မသိဘူးဖြစ်တာ။ဒီနေ့ကျွန်တော်လည်းတစ်ခါလေးကြိုက်ဖယားခင်ကိုကျွန်တော်တို့မသိဘူးဖြစ်တယ်။ကျွန်တော်တို့သိတဲ့လောက်မသိ။ဟိုလေလေယေရှုမသိဆိုတော့ယေရှုကတော့ तू မြင်နေရတာပဲ။အမေယေရှုကိုသူတိတ်ချမသိဘူးဖြစ်တယ်။ကျမတို့လေယေရှုအကြောင်းကိုကြားဘူးတယ်။ဆရာမဆာရာပြောတာကြားဘူးတယ်။ဆရာစုံလင်းအောင်ပြောတာကြားဘူးတယ်။အမေကျမတို့တိတ်ချသိဖို့လိုတယ်။ကျမတို့သူဘယ်သူလဲဆိုတာကိုသိမှပဲ။သူဆရာအကျိုးကိုကျမတို့ခံစားလို့ရမှာဖြစ်တယ်။အမေဒီခါလေးမှာကျမတို့ကကိုယ့်အာနေချက်ကိုယ့်မစုံလင်ခြင်းတွေကိုပဲစဉ်းစားပြီးအချိန်ကုန်နေတယ်။ဖယားကဘယ်သူလဲဆိုတာကိုသိဖို့ရန်အတွက်ကျမတို့စ조사ရမှာဖြစ်တယ်။ဖယားဘယ်သူလဲဆိုတာသိလာလို့ရှင်သင်အတွက်ဘာအကျိုးရှိမလဲဆိုတာသင်သိလာလိမ့်မယ်။ဖယားဘယ်သူလဲဆိုတာသင်သိလာရင်သင်ဘယ်သူလဲဆိုတာကိုသင်သိလာမှာဖြစ်တယ်။အာမင်။ယေရှုဒီအမျိုးသမီးကိုအဲ့နေရာမှာနောင်တရပြီးတော့တခါတည်းအပြစ်ဝင်ချတောင်းမှန်မလုပ်ခိုင်းမှုဖြစ်တယ်။စိတ်ဝင်စားစရာကောင်းတယ်။ယေရှုကသူ့ကိုအဲ့နေရာမှာမင်းကိုမင်းပြန်ကြည့်စမ်း။မင်းဘလောက်တော့အပြစ်များလဲယေရှုအရင်စမပြောအရင်ဆုံးယေရှုကဘာပြောလဲဆိုလို့ရှင်ငါဘာလို့လဲဆိုတာမင်းသိရဲ့
ဒီနေ့ကျမတို့ကဘုရားဘသူလဲဆိုတာကိုသိဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာယေရှုကကျမတို့ရဲ့အပြစ်တွေအားလုံးကိုဆေးကျော်ပေးခဲ့ပြီဖြစ်တယ်ယေရှုကကျမတို့ကိုဒီနေ့အသေးခံပြီးတော့ကျမတို့အပြစ်တွေအားလုံးကိုဆေးကျော်ပြီးတော့ကျမတို့ဘုရားရဲ့အမွေခံဖြစ်စေပြီဒီနေ့အဲ့ဒီအရာတွေကိုကျမတို့ကသိဖို့ရန်အတွက်လိုအပ်တာကျမတို့ဟာသူ့အထဲမှာပြည့်စုံနေစွာကိုသိဖို့ရန်အတွက်လိုအပ်တာအမေအမေယေရှုကပြောတယ်အမေငါဘာလုပ်လဲဆိုတော့သိငါစီကတောင်းလိမ့်မယ်တောင်းလိမ့်မယ်အမေအမေယေရှုကိုကျမတို့တောင်းရမယ်သူဘာလုပ်လဲဆိုတော့ကိုသိပြီးတော့သူစီကနေတောင်းရမယ်အမေအဲ့ဒီတောင်းတဲ့အရာမရက်သွားပါစေနဲ့ဆလပီရောတောင်းမှာဟာလေလုယာဘာလို့လဲဆိုယေရှုပေးမဲ့အရာကအသက်ရေဖြစ်တယ်အသက်ရေဆိုတာကဘာလဲလောကရဲ့ရေနဲ့မတူဘူးယေရှုကဆက်ပြီးတော့ရှင်းပြတယ်ငါပေးတဲ့ရေကလောကရေလို့မဟုတ်ဘူးလောကရေကမင်းတောက်ပြီးရင်ပြန်တောက်ရတယ်ခဏခဏပြန်ပြီးတော့စားတယ်အမေငါပေးတဲ့ရေကိုရည်နောက်တဖန်ရေမစားတော့ဘူးလို့ယေရှုကပြောတယ်ကျမတို့ယေရှုထံကိုလာဖို့ရန်အတွက်လိုတယ်။ဘာဖြစ်လို့လဲဆိုယေရှုပေးမဲ့ရေကအသက်ရေဖြစ်တယ်။ကျမတို့ရဲ့အသွင်ဝိညာဉ်ကိုပြည့်စုံစေသောအရာဖြစ်တယ်။နောက်တစ်ဖန်သင်ဟာမဆငတ်တော်ဘူးဖြစ်တယ်။သင်ကိုယေရှုကသူ့ရဲ့အသက်ရေကိုပေးခြင်းနဲ့အဲ့ဒီအသက်ရေကယေရှုခရစ်တော်ရဲ့ဖြစ်ခြင်းဖြစ်တယ်။ယေရှုရဲ့အထင်အရှိရဲ့ဝမ်းမြောက်ခြင်း။ယေရှုရဲ့အထင်ကရှိတဲ့ငြိမ်သက်ခြင်း။ယေရှုရဲ့အထင်ကရှိတဲ့ကောင်းမြတ်ခြင်းယေရှုရဲ့အထဲတွေကရှိတဲ့ချစ်ခြင်းအဲ့ဒီအရာအလုံးနဲ့မိတ်ဆွေရဲ့အထဲတွေကိုဖြည့်ပေးခြင်းတာဖြစ်တယ်။သူ့ရဲ့အသက်ရေကိုကျမတို့ကိုပေးခြင်းတယ်။ယေရှုကအဲ့ဒီအမျိုးသမီးကိုအသက်ရေပေးခြင်းလို့အဲ့ဒီနေရာကိုလာတယ်။ဒီနေ့ဒီလိုပဲသင်ကိုလည်းဒီနေ့မှသူ့ရဲ့အသက်ရေကိုပေးခြင်းတာဖြစ်တယ်။သင်ကအဲ့ဒီအသက်ရေကိုရရင်သင်အထဲထဲမှာနောက်တစ်ခါဘဝကြီးကအတိတ်ပဲမရှိလိုက်တာလို့မခံစားတော့နေ့တိုင်းမှာငါဘာလို့ဒီအလုပ်တွေပဲလုပ်နေရတာလဲလို့မခံစားတော့နေ့တိုင်းမှာဘာကြောင့်မလို့ငါစိတ်ပြဝန်းနေခြင်းနေနဲ့ကြုံနေရတာလဲလို့ဒီမခံစားဘာဖြစ်လို့လဲဆိုတော့အထဲထဲမှာရှိတဲ့ယေရှုရဲ့ချစ်ခြင်းနဲ့ယေရှုရဲ့ဝမ်းမြောက်ခြင်းကသင်အထဲထဲမှာလွှမ်းမိုးမှာဖြစ်တယ်သင်အထဲထဲမှာအသက်ရှင်ရတာအတိတ်ပဲရှိလာတယ်ဘာဖြစ်လို့လဲဆိုယေရှုကမိတ်ဆွေကိုအသက်ရေကိုပေးခြင်းလို့ဖြစ်တယ်ဆရာမအဲ့ဒီအသက်ရေဘယ်လိုမျိုးကျွန်တော်ကျမရနိုင်မလဲကျွန်တော်ကျမခရီးရန်ဖြစ်ပြီပဲအသက်ရေမရသေးဘူးလားတဲ့အသက်ရေတော့ရပါတယ်ဒါပေမဲ့တဲ့ကိုယေရှုကလေဘာပြောလဲဆိုတော့ငါတဲ့အဲ့ဒီလူတဲ့အသက်ရေထွက်ရစမ်းရေတွင်ဖြစ်လိမ့်မယ်တဲ့ဟာလေလုယာတဲ့အထဲထဲမှာအဲ့အသက်ရေကဒီတိုင်းမဲ့မနေဘူးဖြစ်တယ်အထဲထဲကနေဘာဖြစ်မဲ့လဲစီးထွက်မှာစီးထွက်လာမှာစမ်းရေဆိုတဲ့အတိတ်ပဲပါလေအမြဲတမ်း flow ဖြစ်နေတယ်season နေတယ်ဟဲ့တဲ့အသက်တာကိုလေယေရှုခရစ်တော်ကအသက်ရေထွက်ရစမ်းရေတွင်ဖြစ်စီမှာဘာလို့လဲကျမတို့ကယေရှုကိုယားပြီးတဲ့အခါမှာဒီဆက်လက်ပြီးတော့ယေရှုခရစ်တော် ਨੇ မိတ္တဟာယဖွဲ့ခြင်းမရှိတော့ယေရှု ਨੇ အတူတူရှောက်လှမ်းခြင်းမရှိတော့တဲ့ရဲ့စမ်းရေကမ season တော့ဘူးဖြစ်တယ်ဟဲ့တဲ့အထဲထဲမှာယေရှုနဲ့အတူတူနေရစနိုင်းမှာတွာလာဖို့လိုတာဖြစ်တယ်အာမင်အဲ့ဒီယေရှုကပြောတဲ့အရာကဝိညာဉ်ရေးအရာဖြစ်တယ်ယေရှုကပြောတဲ့အရာကဝိညာဉ်ရေးမှာပြည့်ဝခြင်းကြောင့်ပြောတယ်ဒါပေမဲ့အဲ့ဒီအမျိုးသမီးကဘလို့သဘောပေါက်သွားလဲဆိုတော့ကိုရောတဲ့အဲ့ဒီယေရှုနဲ့ကျမလိုချင်တယ်တဲ့ဒါဆိုရင်နောက်တစ်ခါကျမရေးလာခတ်ဆရာမလိုတော့ဘူးယေရှုကပြောတာဝိညာဉ်ရေးအရာကိုပြောတယ်။ तू ကသဘောပေါက်တာကဘာလဲ?ဇာတိရေကိုပဲ तू ကသဘောပေါက်။မြင်ရတဲ့ရေကိုပဲ तू ကမြင်တယ်။တခါလေကြာရင်လေကျမတို့တွေကလေအဲ့လိုပဲ။ဖခင်ကဝိညာဉ်ရေးအရာပြောပြီးမဲ့ကျမတို့ကဇာတိအရာပဲမြင်တာ။ဖခင်ပြောတာကိုသဘောမပေါက်နိုင်။ယေရှုပြောတဲ့ရေနဲ့ तू ပြောတဲ့ရေနဲ့ကမတူဘူးဖြစ်နေ။ဘဏ္ဍခါများကျမတို့ကိုဖခင်ကစကားပြောပေမဲ့ကျမတို့သဘောမပေါက်တဲ့အချိန်တွေဘဏ္ဍခါများရှိမလဲကျမတို့ရဲ့ဝိညာဉ်ရေးရနားတွေဖွင့်ဖို့ရန်အတွက်လိုတယ်အာမင်ကျမတို့ရဲ့ဝိညာဉ်ရေးအာယုံခံတဲ့စနစ်တွေယေရှုနာမ၌ဖွင့်ဖို့လိုအပ်တယ်ဟာလေလုယာဘဏ္ဍချိန်များဖခင်ကလူတစ်ယောက်ကိုကျမတို့စီကိုစေလွတ်တယ်
အမေအဲ့ဒီလူကဖယားသခင်ဖြစ်ခင်ဖြစ်ကောင်းဖြစ်နေနိုင်တယ်။ကောင်းခင်တမန်လေးဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့ကျမတို့ကလေဝိညာဉ်ရေးကအာယုံခံတဲ့စနစ်မရှိတဲ့ပိတ်ဆို့နေတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲအဲ့ဒီလူစကားတောင်းလှဲ့မပြော။ဘာစကားစီးရဆိုပါစို့။ထဲထဲမှာတော့နှိုးစော်တယ်ဝိညာဉ်တော်ကဘေးကလူနဲ့စကားပြော။ဟဲ့ဘာဖြစ်လဲ။တော်ပြီပြောချင်ပါဦး။ဝိညာဉ်ရေးကအရာလုံးမခံစားအောင်ဒီလူနဲ့စကားပြောရင်ဘာဖြစ်အာညောင်းလဲ။ငါဖျားတခင်နဲ့ပဲစကားပြောမယ်ကွာဘေးကလူနဲ့ပြောတကယ်တော့ဘေးကလူကဖျားတခင်ပြကောင်းဖြစ်နေနိုင်တယ်ဟုတ်လားကောင်းကင်တမန်လည်းဖြစ်နေနိုင်တယ်အာဗြဟံစီကောင်းကင်တမန်လာသလိုပဲနေခင်းကြောင့်တောင်းကြီးမှာလူ၃ယောက်နေပူထဲမှာယက်နေတာအာဗြဟံတွေ့ဟာတဲ့တွေ့ရတဲ့ချက်ချင်းပဲဖျားလူဆိုတမ်းမြင်တယ်ဘာလို့လဲအိမ်ထဲကိုခေါ်မြင်တတ်တယ်ဝိညာဉ်ရေးကအရာဖြစ်တယ်ဒါချမရဲ့နေစဉ်သွားလာလှုပ်ရှားမှုတွေဟာညကမမရလောကအရာပဲမဟုတ်ဘူးတယ်လုံးလုံးနေရလောကလုံးလုံးနေတာမဟုတ်ဘူးဟာမေတစ္ဆဘွေးတွနေရလောကအတွက်လုံးနေတာမဟုတ်ဘူးတအင်းကြီးရောင်းနေတာဖြစ်ကောင်းဖြစ်လိမ့်မယ်အင်းကြီးရောင်းနေရလောကအတွက်တင်လုံးနေတာမဟုတ်ဘူးဟာလေလုယာအမေတင်လုံးနေတဲ့အလုပ်တွေကလောကအလုပ်တွေပဲမဟုတ်တင်လုံးနေတဲ့အရာတွေမှာဝိညာဉ်ကမျက်စိပွင့်ပြီးလုံးမယ်ဆိုရင်ဖယားကဝိညာဉ်ကဖွင့်ပြချက်တွေအများကြီးရှိနေနိုင်တယ်ဝိညာဉ်ကစကားဖယားကပြောချင်တဲ့အရာတွေအများကြီးရှိနေနိုင်တယ်ဒီနေ့ဖယားကဟာမိတ်ဆွေနဲ့နေရာတိုင်းမှာတွေ့ချင်တဲ့ဖယားဖြစ်တယ်မိတ်ဆွေကိုတွေ့ဝိညာဉ်တော်အားဖြင့်ဖွင့်ပြချင်တယ်အဲ့တော့ကျမတို့ရဲ့မျက်စိတွေကလောကအမြင်နဲ့ပဲမကြည့်တော့နဲ့ကျမတို့ဝိညာဉ်ရဲ့အာယုံခံစနစ်တွေအလုံးလုံးစေပါကျမတို့အားလုံးမှာဝိညာဉ်ရေးမှာအာယုံခံတဲ့စနစ်ရှိရဲ့မြင်တတ်တဲ့မျက်စိရှိရဲ့ကြားတတ်တဲ့နားရှိရဲ့ဒီမှာကျမတို့လူရဲ့ခန္ဓာကိုယ်မှာရှိတဲ့မျက်စိလိုပဲဝိညာဉ်ရေးမှာလည်းမြင်တတ်တဲ့မျက်စိရှိရဲ့ယေရှုမာရိအမျိုးသမီးဟာယေရှုကပြောနေတာကအသက်ရေကိုပြောတာဝိညာဉ်ရေးကအထဲထဲမှာပြည့်သွားတဲ့အရာကိုပြောချင်တာသူ့ရဲ့အထဲထဲမှာရှိတဲ့စာငတ်နေတဲ့ဝိညာဉ်ရဲ့ပြည့်ဝခြင်းကိုပြောတာဒါပေမဲ့ तू ကဘာပဲမြင်လဲဆိုတောက်တဲ့ရေပဲ तू မြင်တယ်လေเจ้าမှာရေစာရင်ပြည့်သွားအောင်လို့အဲ့ဒီရေကိုယေရှုပြောတာမဟုတ်ဘူးဒီနေ့မိတ်ဆွေဘုရားသခင်ပြောတာကိုကြားပါစေဘုရားသခင်ပေးချင်တာကိုရပါစေဟာလေလုယာဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာဖယားခင်ရဲ့ဒီလိုမျိုးပြောတယ်ပေါလုကဇာတိလူ啊တဲ့ဇာတိလိုပဲစဉ်းစားတယ်တဲ့ဝိညာဉ်ပဂတိလူကဝိညာဉ်ပဂတိစဉ်းစားတယ်တဲ့အဲဝိညာဉ်ပဂတိလူဆိုဘာကြောင့်မလို့ဝိညာဉ်တော်ပြောတဲ့အရာမကြားတာလဲအမတ်တဝိညာဉ်မျက်စိမပွင့်သေးလို့ဖြစ်နိုင်တနည်းအားဖြင့်ကယ်တင်ခြင်းမရသေးတာဖြစ်ကောင်းဖြစ်နိုင်အဲ့တော့တင်ကယ်တင်ခြင်းမရသေးဘူးဆိုဒီနေ့မှာယေရှုကိုလက်ခံဖို့လိုတာအမေနမနဲ့အချို့လူတွေကယ်တင်ခြင်းတော့ရပြီဒါပေမဲ့ဝိညာဉ်မျက်စိမပွင့်ဝိညာဉ်တော်ပြောတာတွေကိုမမြင်ဘူးဖြစ်နေယေရှုပြောတာလောကလောကီပုံတရားမဆောင်နဲ့ဆိုတာကကျမတို့အသွေးခေါ်ကလောကတွေကစဉ်းစားတယ်လို့ပဲမစဉ်းစားနဲ့ဝိညာဉ်ရအရာတွေကိုဝိညာဉ်မျက်စိနဲ့မြင်အာမင်လောကမြင်တယ်လို့ပဲမမြင်နဲ့ခုနအမျိုးသမီးလို့ယေရှုကအသက်ရေဆိုတာကသူ့ရဲ့ဝိညာဉ်အတွက်ပြောတာအမေ तू မြင်တာက तू တောက်တဲ့ရေပဲ तू မြင်တယ်အဲ့လိုမျိုးမဖြစ်နဲ့လို့ပြောချင်တာလောကီပုံတရားမဆောင်ကြနဲ့တဲ့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဖယားခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်ဒီကိုသင်နိုင်မိကြ။အော်ဟုတ်ပြီဖယားခင်ပြောချင်တာကဘာလဲဆိုတာကိုတဲ့မင်းတို့သဘောပေါက်ဖို့ရန်အတွက်တဲ့။ဘာလို့ရမယ်တဲ့။စိတ်နှလုံးကိုအသက်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလော့။ဟုတ်။ဒါဆိုရင်ဝိညာဉ်ရအရာတွေကိုသဘောပေါက်ဖို့ရန်အတွက်ကျမတို့ကဘာလုပ်ဖို့လိုလဲစိတ်နှလုံးကိုအသက်ပြင်ဆင်ရမယ် renew your mind သေတွေးခေါ်အမြဲတမ်းအသက်ပြုပြင်ပါဝိညာဉ်တော်ရဲ့အထဲမှာအသက်ပြုပြင်ပါအဲ့လိုဒီကျမ်းစာကသိကောင်းတယ်အဲ့လိုမျိုးသင် renew လုပ်မယ်ဆိုရင်သင်ပုံတရံပြောင်းလဲလာလိမ့်မယ်ဘာဖြစ်လို့လဲသင်တွေးခေါ်ပြောင်းရင်သင်ရဲ့ပုံတရံလည်းပြောင်းလာလိမ့်မယ်သင်ဝိညာဉ်ရဲ့အရာတွေကိုဖျားဖို့ပြတဲ့အရာတွေကိုသင်မြင်ရင်သင်ရဲ့အသက်ရှင်မှုလည်းကွာလာလိမ့်မယ်သင်ပိုင်ဆိုင်တာလည်းကွာလာလိမ့်မယ်သင်ကောင်းကြီးတွေလည်းကွာလာလိမ့်မယ်အသက်မြင်ကအရင်အရေးကြီးရယ်ဖျားမြင်စေခြင်းသလိုမြင်နေရဲ့လားဟာလေလုယာအဲ့တော့ဘယ်လို renew လုပ်မလဲအပေါ်မှာပြောထားတယ်အငယ်တက်မှာယောမ၁၂အငယ်တက်မှာပြောတယ်
니 고로 아따 신진 라카나 딴 신진 라카나 파야드게 니따 도무 부에도 라카나 님 뻬송도 예고 테노디 부조예 미미 고카나고 파야드게 아 사카친 디후도 테노 뿨 앗도 웃고 뿨미 아자 파야드게 이 가유나로고 타타예 테노고 nga 타이톤 노조 베이 아메 에로 쯤어로 바로 보예 바로보 로 알레서 네 다이마 바야드겐고 뺨미 싹갓네 보 얀드 로 앗데 아멘 리뉴블로 로메 쯤어로 아트웨 콘리 블로 묘 아뜻 뺨 핏 나이마레 네 다이마 바야드겐 탄고 라비 싹갓네 보 로 앗데 고로 쯤어의 아트웨 코아 고로 미엔드 로 미엔시 바 바야드겐네 쳇샛네 보 로 앗데 바야드겐 윈녀노네 communicate lone bo lo de saka pyo ni bo yan twat lo at de hallelujah jamaro ga renew ma lo atat ma lo phaya thakin ta ma atat pyan le sakat chin ma shi old same old ayin poun san atai me ta poun san de be twi kho de ma ni ya poun san ni thai ma le te ye atwi kho de a mai de yau yau la de hou twa mho bu la ta ni de do tin ga nyin nyan ne na lon da pai shin ma phit twa ba bu te ye the do ma phit bu ni dai ma amon le ri la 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 the sa ran ga ai amon le ri ya ni bro ba phet la le so ro ji phet la de ho la ji so a long ti ya no chi de ma la okay amon le ri ya ni ho phong gat di phong gat ga ni bro ba phet la le ji phet ai ji ya ni bro amai pong phet la da a the de ma amai pong phet la da ba lo ni dai ma amai de amon le ri ya ni bro ni dai ma tan shin ye ma lou de twa renew bian ma lou de twa phaya thakin ta ma bian le sak kat chin ma shi de twa ta ne twa ma ba phet twa le na long da ma tu do a yin ga lo a yin nong ga wu nyin ye a myin ne myin ne ha me a khu ga do za ti a myin ne be myin la phaya pyo da ri o tabo ma paw do a phit pyet de a long go lu myin de lo be myin no de tin chong ni da de ဖယားတခင်ဟာမိတ်ဆွေကိုသူမြင်တယ်လို့မြင်စေချင်တယ်။နေ့တိုင်းမှာဖယားတခင်ထံမှာကိုယ့်အသက်တာအသက်ပြန်လဲဆက်ကပ်ပါ။အာမင်ကိုရောကျွန်ုပ်ဒီမှာပါကျွန်တော်ရဲ့အသက်တာအသက်ပြန်လဲဆက်ကပ်ပါတယ်။နေ့တိုင်းဆက်ကပ်ဖို့လိုတယ်။မနစ်ကဆက်ကပ်ပြီးပြီဆရာမကြီးရပြီပဲတော်ပြီပေါ့မဟုတ်ဘူးနေ့တိုင်းပြန်လဲဆက်ကပ်ဖို့လိုတယ်။ဟာလေလုယာအာမင်ပြီးတော့တတရအကြောင်းရင်းကတော့သင်ဘာကြောင့်မလို့ဝိညာဉ်မျက်စိပိတ်တယ်လဲဘာကြောင့်မမြင်တတ်တယ်လဲဆိုရင်ဒီခါလေးမှာကျွန်မတို့ပြင်းညိတဲ့အတွက်ကြောင့်လည်းဖြစ်နိုင်တယ်။ကျမတို့ကစံစံကျမပြောတာမဟုတ်တော့အဲ့ပြင်းညိရဆိုပေါ်လူကပြောတာ။ဘာပြောလဲဆိုတော့ချို့တော်သူတွေကတဲ့သူ့ရဲ့အသင်းတော်မှာဘာဖြစ်လဲဆိုတော့ नो ပဲတောက်လို့ရတယ်တဲ့အသားစားလို့မရဘူး။သူဘာကြွေးကြွေးအသားဆိုရင်မဝါနိုင်ဘူးသူတို့က။ဘာဖြစ်လို့လဲဆိုတော့သူတို့အထက်မှာစူးစားခြင်းစိတ်မရှိတော့ပေါ်လူကအမြဲတမ်း नो ပဲတိုက်ရတယ်။နားလေလွယ်အောင်ပြောရတယ်။နေနေပပနနနေနေဝိညာဉ်ရေးအရာနဲ့ပြောလိုက်နားမလဲတော့ခုနအမျိုးသမီးလိုပေါ့အသက်ရေရမယ်ဆိုရေပေးပါတဲ့နော်ကျမလာမခတ်ချင်ဘူးတဲ့ယေရှုအရရေကိုပြောချင်တာမဟုတ်ဘူးဟုတ်လားအဲ့တော့ဘာလို့လို့ဖြစ်လဲဆိုတော့ဝိညာဉ်ရေးအရာမှာအကျိုးစားခြင်းလို့ဖြစ်တယ်အဲ့မှာပေါ်လို့ပြောတယ်သူတို့ကလေသူငယ်အရွယ်ပဲရှိသေးတယ်သူငယ်အရွယ်ကနေပြီးတော့လူကြီးဖြစ်လာဖို့လိုအပ်တယ်ကလေးဘွားနဲ့လူကြီးဖြစ်လာဖို့လိုတယ်။ကျင်ညက်တဲ့အစာတွေကိုဝါနိုင်တဲ့ဘွားတတ်တာဖြစ်ဖို့လိုတယ်။တနည်းအားဖြင့်နှုတ်ကပတ်တော်ကိုလေချေလုံးလူတွေကရှင်းပြပေးပြောပြပေးတစ်ချေလုံးတင်းကိုပဲခွန်အားရအောင်လုပ်ပေးနေရတဲ့ဘွားကနေပြီးတော့ကိုယ်တိုင်နှုတ်ကပတ်တော်ကိုဖတ်တဲ့အချိန်တွေရောက်လာမယ်။ကိုယ်တိုင်ဖခင်နဲ့တွားလာရမယ်။ကိုယ်တိုင်ဖခင်ရဲ့အတန်ကိုနားထောင်ခြင်းနဲ့စိတ်နှလုံးသားရှိရမယ်။ hallelujah အယောက်ချင်းစီရအဲ့လိုမျိုးနှလုံးသားရှိနေမယ်လို့ကျွန်မယုံကြည်တယ်ခွန်အားရတာကဖခင်ကြောင့်ရောက်မှာပဲခွန်အားရတာမဟုတ်ဘူး hallelujah နေ့တိုင်းမှာအိမ်မှာနှုတ်ကပတ်တော်နဲ့ခွန်အားယူနေတဲ့သူဖြစ်ရမယ်ဝိညာဉ်တော်ကသင်ကိုတွန်းတင်နေတဲ့သူဖြစ်ရမယ်အဲ့လိုမျိုးဖြစ်မှာပဲသင်ဟာဖခင်ပြောလာတဲ့နဲ့နေတဲ့အရာတွေကိုနားလည်နိုင်မှာဖြစ်တယ်အိမ်မက်တင်နဲ့ဖခင်သင်ကိုစကားပြောတဲ့နားလည်နိုင်မှာဖြစ်တယ်ယူပါယုံနေတဲ့ဖခင်သင်ကိုစကားပြောတဲ့နားလည်နိုင်မှာဖြစ်တယ်သစုံတယောက်ကိုဆေလွတ်ပြီး prophet ပြောခိုင်းသင်ကိုနားလည်နိုင်မှာဖြစ်တယ်နောက်ကပါတော့ဖတ်တဲ့တနာမလဲဘူးဘုရားတခင်ပြောလို့နားမလည်နိုင်တဲ့စကားတွေနဲ့ပြောရတာလေဒီခင်အနေနဲ့စံစာပြန်ရေးပေးရင်ကောင်းမယ်နော်ခွက်ခစ်ပေါ်စကလုံးတွေမပါဘူးလားခတ်လိုက်တာကွာပါဠိစကားတွေလည်းပါသေးတယ်နားလည်အောင်ကြိုးစားရအောင်တဲ့ရလာမျိုးဆိုဘလို့လုံးမလဲအိမ်မက်တယ်ရုပ်ထုကြီးတွေ့တယ်အဲ့ဒီရုပ်ထုရဲ့အကြောင်းတွေပ
ပြန်ပြီးတော့အနက်ဖော်ရတယ်။ဒါပေမဲ့ तू ဘုရားသခင်ပြောတဲ့အရာကိုနားလည်ခြင်းနဲ့နှလုံးသားရှိတယ်။အာမင်။ဒီနေ့နားလည်ခြင်းနဲ့နှလုံးသားရှိရအောင်။ဟာလေလုယာ။ဒီနေ့ကျမတို့ဟာအဲ့ဒီအသက်ရေရဲ့အကြောင်းကိုနားလည်ဖို့လိုအပ်တယ်။အဲ့ဒီဘုရားသခင်နဲ့ကျမတို့တွားလာဖို့လိုအပ်တယ်။သူရဲ့ဖြစ်ခြင်းသူရဲ့ဝမ်းမြောက်ခြင်းတွေကျမတို့ထဲမှာနေရာအယူနေဖို့လိုအပ်တယ်။အာမင်။ဧဝံဂေလိဟောမဲ့သူတွေသင်ကိုယ်တိုင်ကအသက်ရေမထွက်ဖက်နဲ့လူတွေကိုအသက်ရေအကြောင်းဘယ်လိုပြောမလဲ။ကိုယ်တိုင်ကစိတ်သက်သာဝမ်းနေပြီးတော့လူတွေကိုဝမ်းမြောက်ပါဘယ်လိုပြောမလဲ။လောကဝမ်းမြောက်ဖျားကြွလာကိုယ်အဲ့တခြင်းသွားဆိုတယ်။အမေအထဲထဲမှာတော့ကိုယ်ကဝမ်းမမြောက်။လောကဝမ်းမြောက်တယ်ကိုရောဝမ်းမမြောက်။သင်ထဲမှာအသက်ရေရှိနေတာမမေ့ပါနဲ့။အာမင်။အဲ့ရေဟာတဲ့အတဲ့ကိုလက်တဲ့အားလုံးကိုဖြည့်ပေးနိုင်တာဖြစ်တယ်။အချို့ကျလည်းအသက်ရေရှိပြီးလောကရေပဲပြ мян သွားတောက်ချင်တယ်။အဲ့ဒါလည်းပြဿနာတစ်ခုပဲ။အသက်ရေကဒီလောက်ကောင်းတာကွာ။ဒီအသက်ရေကဒီလောက်ပြည့်စုံစေတာ။အချားရေကိုဘာလို့တော်တော်တောက်ချင်နေတာလဲ။လောကရေကိုပဲတော်တော်အားကျနေတယ်။ယေရှုခရစ်ဖြစ်ခြင်း။ယေရှုခရစ်အသက်ယေရှုခရစ်ချစ်ခြင်းယေရှုခရစ်ဝမ်းမြောက်ခြင်းယေရှုခရစ်ပြည့်စုံခြင်းယေရှုခရစ်အောင်မြင်ခြင်းအားလုံးအသင်ထဲမှာရှိနေတယ်။ဟာလေလုယာ။အသင်ထဲမှာအသက်ရေစီစဉ်ပါစေ။ဒါနဲ့ဒီအမျိုးသမီးကပြောတယ်။ကျွန်မအဲ့ဒီရေကိုလိုချင်တယ်။အယေရှုကပြောတယ်။သွားပါမင်းယောက်ျားကိုသွားခေါ်ပါ။အဲ့ဒါသူပြောကျွန်မမယောက်ျားမရှိဘူး။ဟန်ဆောင်လို့ရမလားဆိုပြီးတော့တော်ခုမှတွေ့တဲ့လူဆိုတော့ဒါပေမဲ့ယေရှုကပြောဟုတ်တယ်တဲ့မင်းနဲ့အခုနေလူကယောက်ျားမဟုတ်ဘူးဒါပေမဲ့အရင်က၅ယောက်ရှိဘူးတဲ့ယေရှုအဲ့လိုပြောလဲပြောလိုက်သူဘာပြောလဲဆိုတော့ကိုရောက prophet ဖြစ်တယ်တဲ့ဒီအမျိုးသမီးကဘာဆက်ပြောလဲဆိုတော့ကိုရောတဲ့ကျမတို့ရဲ့ဘိုးဘေးတွေရတယ်ဒီတောင်မှာလာပြီးကိုကိုွယ်ရမယ်လို့ပြောတယ်ဒါပေမဲ့သင်တို့ကြတော့ယေရုရှလင်မှာကိုကိုွယ်ရမယ်လို့ပြောတယ်ဘာလို့ဆိုတော့ယေရုရှလင်မှာဗိမာန်တော်ရှိရလေဗိမာန်တော်မှာကိုကိုွယ်ရမယ်လို့ပြောတယ်အဲ့တော့ကျမတို့ကဘမကိုကိုွယ်ရမှာလဲတဲ့အမျိုးတွေကပြောတော့ဒီမှာတဲ့သင်တို့ကပြောတော့ယေရုရှလင်မှာမကိုကိုွယ်ရင်ဘုရားသခင်ကဘာမှမရှိဘူးတဲ့အကျွန်မတို့ဘယ်လိုလာမလဲယေရုရှလင်လာတော့လေပေးမဝင်ဘူးဘာမှနေရမလဲသူအထဲမှာကိုကိုွယ်ခြင်းနဲ့ပတ်သက်တဲ့မေခွန်းရှိတယ်ကိုကိုွယ်ခြင်းနဲ့ပတ်သက်တဲ့မေခွန်းရှိအညီကောင်မတို့သိလားလူတွေရဲ့အထဲထဲမှာလေကိုကိုွယ်ခြင်းနဲ့ပတ်သက်တဲ့မေခွန်းရှိတယ်သူတို့ဟာစစ်မှန်တဲ့ဘုရားကိုကိုကိုွယ်ခြင်းနဲ့ဒီနေ့တဲ့နဲ့ကျမဟာကိုကိုွယ်ချင်းနဲ့ပတ်သက်ပြီးသဘောပေါက်ဖို့လိုတယ်။ကိုဘာကိုကိုကိုွယ်လေကိုကကိုတိဖို့လိုတယ်။ဘလို့ကိုကိုွယ်ခွင့်ရနေလေတိဖို့လိုအပ်တယ်။အဲ့ဒီခွင့်ရေးကဘာလဲတိဖို့လိုအပ်တယ်။ဟာလေလုယာ။အဲ့ယေရှုကရှင်းပြတယ်။ဘာပြောလဲဆိုလို့ရှင်။အမျိုးသမီးတဲ့။ဒီတောင်ကိုလဲမလား။ယေရုရှလင်ကိုလဲသွားစရာမလိုဘဲနဲ့ကိုကိုွယ်ရမယ့်အချိန်ကအခုရောက်နေပြီ။ယေရှုသိစေချင်တယ်ကိုကိုွယ်ချင်းဆိုတာဟာနေရာတစ်ခုကြောင့်မလို့ကိုကိုွယ်ရတာမဟုတ်ကိုကိုွယ်ချင်းဆိုတာကအချိန်ကာလတစ်ခုကြောင့်မလို့ကိုကိုွယ်ရတာမဟုတ်ကိုကိုွယ်သောသူမှန်သမျှဟာခမည်းတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုကိုွယ်ရမယ့်အချိန်ကရောက်ပြီအဲ့လိုလူတွေကိုခမည်းတော်ကရှာနေတယ်အဲ့ဒီတော့ခမည်းတော်ငါ့ကိုဒီမျိုးကိုစေလွတ်တာဖြစ်တယ်အဲ့ဒီကိုကိုွယ်ခြင်းနဲ့ပတ်သက်တဲ့နည်းနည်းရာကိုပြောဖို့အတွက်မင်းနဲ့တွေ့ဖို့ရတဲ့ခမီးတော်ငါ့ကိုဒီနေရာကိုဆေလွတ်တာဖြစ်တယ်။ဟာလေလုယာ။ခမီးတော်ဟာလူတွေကိုနည်းနည်းတဲ့အရာတွေကိုပြောပြခြင်းနဲ့ဖရာသခင်ဖြစ်တယ်။ဒါပေမဲ့ဒီအမျိုးသမီးဟာဘာကြောင့်မလို့အဲ့ဒီအရာကိုကြားခွင့်ရလဲ။ယေရှုနဲ့စကားပြောတယ်။ယေရှုကို तू မေးတယ်။ तू နားမလဲပေမဲ့ तू သဘောမပေါက်ပေမဲ့ तू မေးတယ်။ तू မေးတယ်မေးတယ်။ဟာလေလုယာ။ဒီနေ့ညကမမတို့ကျမတို့ဖခင်ပြောတာတွေနားမလဲတဲ့ကဘယ်နည်းကနောက်ဆုတ်သွားလဲဖခင်ကကျမတို့ရဲ့အပြစ်တွေကိုဖော်ပြပြီးတော့စကားပြောတဲ့ကမင်းမလေး9ယောက်ရှိတယ်ပြောတဲ့ကဘယ်နည်းကပြန်သွားလဲအမို့ဆက်ပြီးတော့ယေရှုနဲ့စကားပြောတဲ့သူဘယ်နည်းယောက်ရှိလဲကျမခရစ်ယာန်ဖြစ်လာတယ်ကျမစံစာဖတ်တယ်ကျမပြောမယ်ကျမ10ရာခိုင်နှုန်းတော့နားမလဲဖတ်တာတွေအားလုံးဒါပေမဲ့ကျမလက်မလျှော့ဘူးဆက်ပြီးဖတ်စေပဲကျမခရစ်ယာန်ဖြစ်လာတာ17နှစ်ကျော်ပြီအဲ့ဒီကာလအတွင်းမှာကျမအခုချိန်ထိစံစာဖတ်တယ်ကျမစံစာမဖတ်တဲ့နေ့ဆိုမရှိဘူးနေ့တိုင်းကျမစံစာဖတ်တယ်ဘာဖြစ်လို့လဲကျမနားမလည်ရင်လေကျမဖခင်နဲ့ကျမစကားပြောချင်တယ်အဲ့ဒီသူတွေဟာဖခင်တကယ်နားလည်ရတဲ့အခွင့်ကိုပေးတာဖြစ်တယ်ဟာလေလုယာအဲ့ဒါယေရှုကပြောတယ်ဒီအချိန်ကာလဟာခမည်းတော်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ့်အချိန်ရောက်လာပြီကိုးကွယ်ခြင်းဆိုတာက
Sunday mo lo go gwe ya da ma ho bu. Ingane mo lo go gwe ya da ma ho. A chain nai ma phaya go gwe ya me chain yauk pi phet. A chain nai ma ni ya dai ma. Da chang mo lo Hebrew khanji 7 ange 15 ma dilo pyo de. Tho chang nga ro di phaya thakin I Jesus ro go win khan le nakhan ati di hu do chi mwan chin yit go thakin Yesu Christ a phyin pyo ma thakin Yesu Christ a phyin Payad can share on a simple zojago. Wow, Yeshu Abin Payad share on ma. The Ningan name up Puzo Jacon Alamabio. Inga name up Puzo Jac Alamabio. Jesu Chimon and Nea Giant. Mwene Giant Puzo Jacon Alamabio. Christmas Giant Puzo Jacon Alamabio. Easter Sunday Giant Puzo Jacon Alamabio. Habu. The name up your a simple zoyami. Crypto Abin. Kumiro Yeshe Mako. Nasalena I Konea. Tomorrow had towing when Yare do Ripsala. Amen. Tomorrow, Camilo got this agent. Go, great Jinzuraha. Nga, the chinny, music banny, so mabe, go, great boy, and the lojana mahobu. The chinny, kaumare. Music, they take gown. Music, ha, tomorrow, go, great jinny, do, when boy, and the povi lueguzi up today. Music, my power, she. Any power, Lurian alone, that will print beat up today. Povido payan and nika city. Amen. The make go, great jinny, have music, the cool name. Bem ho bu phit de ko kwe jin sa tuma re a tat shu jin lo be a chain nai ma hallelujah yesu ha myo thami na le sin a myo thami di taw ma la de chain me min ko kwe ya ma mo jerusalem la de chain me ko kwe ya ma ma ho bu ko kwe de man da mya nan win nyin ne ko kwe ya me me ye win nyin phaya thakin ko kwe ni bu lo de di ni jama di ni ma di message ko pe jin me phaya thakin lo jin ne ko kwe jin ha ကျမတို့ရဲ့နှလုံးသားဝိညာဉ်နဲ့ကျမတို့ရဲ့နံဝိညာဉ်နဲ့နေဖျားတဲ့နှစ်၄နိုင်ခုနှစ်ရအသက်ရှူချိန်တိုင်းမှာသူနဲ့ချိတ်ဆက်နေတဲ့ကိုယ်ွယ်ချင်းမျိုးဖြစ်တယ်။သူနဲ့နံဝိညာဉ်ချင်းချိတ်ဆက်ပြီးသူ့ကိုအစဉ်ကောင်းကြီးပေးနေတယ်။အစဉ်သူ့ကိုချစ်တဲ့အကြောင်းပြောတယ်။သူနဲ့ချိတ်ဆက်နေတယ်ဘဝမျိုးဖြစ်တယ်။ဟာလေလုယာ။နံဝိညာဉ်နဲ့၎င်း သစ္စာနဲ့၎င်းကိုးကွယ်မဲ့သူကိုရှာနေတယ်။တနေ့မှာတနေ့ကျွန်မကောင်းကင်ရောက်သွားရင်ကိုးကွယ်ခြင်းဆိုတာတရက်ပဲပြူရမှာမဟုတ်။တပတ်မှာတရက်လောက်ရမှာမဟုတ်။ကောင်းကင်မှာ24နိုင်ခုနှစ်ရက်ကိုးကွယ်ရမှာ။ဒါဆိုရေရွှတ်ဒီလိုဆူတောင်းခိုင်းတယ်။အလိုလိုဒီကောင်းကင်ပုံလိုက်ပြေဆုံးခဲ့သူမြေကြီးပေါ်မှာပြေဆုံးပါစေ။ဒါဆိုကောင်းကင်မှာ24နိုင်ခုနှစ်ရက်ကိုးကွယ်မြေကြီးမှာလည်း24န
ပြန်ကြနေတော့လို့ပြောတာလားဒီကျမ်းစာဟုတ်ပါဘူးအမေဟဲ့24နိုင်ခုနှစ်ရက်ကျမတို့ရဲ့ဝိညာဉ်ဟာဘုရားကိုကိုယ်ွယ်နေဖို့လိုတယ် You are living to worship God ဘုရားကိုကိုယ်ွယ်ဖို့တရားအသက်ရှင်နေတာဖြစ်တယ်တဲ့အလုပ်ထဲမှာဘုရားကိုကိုယ်ွယ်ဖို့အသက်ရှင်နေတာဖြစ်တယ်အာမင်။တရားအလုပ်လုပ်ဖို့အသက်ရှင်တာမဟုတ်ဘုရားကိုကိုွယ်ဖို့အသက်ရှင်နေတာ။ဟာလေလုယာ။တရားတကယ်အသက်ရှင်ခြင်းဟာဘုရားသခင်ကိုကိုွယ်ဖို့ဖြစ်တယ်။ဟာလေလုယာ။အရင်တော့ကျွန်မအဲ့ဒါမသိခဲ့ဘူး။ကိုကိုွယ်ခြင်းဆိုတာဟာကျွန်မရဲ့24နိုင်ခုနှစ်ရက်မှာကိုကိုွယ်ရမယ်ဆိုတာကျွန်မမသိခဲ့။အကျွန်မဘုရားကြောင့်မှာဆိုကိုကိုွယ်ခြင်းထဲမှာမျက်မှောက်တော့ရောက်တဲ့နေ့ဆိုကျွန်မပြောတယ်။မြမလိုမရောက်တဲ့နေ့ဆိုဟောကျမအလိုခံစားခဲ့ဘူးတဲ့ဒါပေမဲ့ကျမပြောပြချင်တယ်ဖခင်မျက်မှောက်တော့သင်အပေါ်မှာအစင်ရှိနေတာဖြစ်တယ်သင်အဲ့ဒီမျက်မှောက်တော့ theme မှာမတရက်ခွင့်ရတဲ့သူဖြစ်တယ်မိုးရှိခေတုံးကတော့တဲတော်ဝင်ရတယ်အကောင်လေးတက်ရတယ်သင်ပြန်တက်ဆရာမလို့ယေရှုကသင်တို့အသေးခံပြီးသွားပြီသင်မှာရစ်ကောင်ပါလာတယ်အဲ့ဒီသူကယေရှုဖြစ်တယ် hallelujah ကျမတို့အဲ့ဒီမျက်မှောက်တော့အထဲထဲမှာအသက်ရှင်နေတာကျမတို့လောရမယ့်အလုပ်ကပါလေကိုကိုွယ်ဖို့ရမယ်ဖြစ်တယ်။ဘုရားကိုကိုကိုွယ်ပြီးအသက်ရှင်ဖို့ရန်တော်ဖြစ်တယ်။ဒီအမျိုးသမီးကိုယေရှုဟာဒီ message ကိုပေးတယ်လို့ဒီနေ့မှဒီမှာ share သူအားလုံးဘုရားသခင်ပြောနေ။ငါမင်းတို့အားလုံးကိုတွေးချင်တယ်။ငါမခွဲခြားထားတဲ့အရာတွေမရှိဘူး။ငါ24နိုင်ခုနှစ်ရက်အချိန်တိုင်းမှာသင်နဲ့တွေးချင်တယ်။အဲ့တော့ကိုကိုွယ်ခြင်းဟာသင်အသက်ရှူခြင်းကဲ့သို့ဖြစ်ပါစေ။ကိုယ်ခွေချက်တဲ့လှုပ်ရှားခြင်းတိုင်းမှာဖြစ်ပါစေ။ဟာလေလုယာ။
ဘုရားကျောင်းမှာလည်းကိုးကွယ်တယ်လို့အိမ်မှာလည်းကိုးကွယ်ပါတချင်းနဲ့ကိုးကွယ်တယ်လို့အသက်ရှူရင်ကိုးကွယ်ပါဘုရားကိုဘုရားခင်ကမောရှိခဲ့တော့လို့တနှစ်မှတစ်ချိန်မဲလာကိုးကွယ်ခိုင်းတာမဟုတ်တော့ကျမတို့ယေရှုခရစ်တော်အားဖြင့်ယေရှုကားတိုင်းမှာအသေးခံတဲ့အခါမှာဗိမာန်တော်မှာဘုရားနဲ့လူနဲ့ကြားမှာခြားထားတဲ့ကလကာကြီးရှိတယ်။အဲ့ဒီကလကာတွေကိုယေဘရဟိမင်းကပဲတနှစ်မှတစ်ချိန်ဝင်ခွင့်ရှိတယ်။ဘသူမှဝင်လို့မရဘူး။ဒါပေမဲ့ယေရှုကားတိုင်းတက်ပြီးတော့တည်တဲ့အခါမှာကြီးစွာသောအသံကောင်းငင်ကဖြစ်ပြီးတော့ဘာဖြစ်လဲဆိုရင်အဲ့ဒီကလကာကြီးကနှစ်ချမ်းကွဲသွားတယ်။အဲ့ဒီကလကနှစ်ချမ်းကွေးခြင်းအတိပယ်ကဘာလဲလူသားတွေဟာဖခင်ရဲ့မျက်မှောက်တော်ကိုအချိန်မရွေးဝင်လို့ရပြီဖြစ်တယ်ဘလို့လူမျိုးမဆိုယေဘရဟိဖြစ်เสียမလိုဘူးအစင်သက်မြင့်တဲ့လူတွေပဲမဟုတ်ဘူးပြည့်စုံတဲ့သူတွေပဲမဟုတ်ဘူးဖခင်ရဲ့မျက်မှောက်တော်ထဲမှာလူတွေဟာ24နာရီ9ရက်နေထိုင်သောသူတွေဖြစ်တယ်အရေးကြီးကအဲ့မျက်မှောက်တော်ကိုသင်အတိမတ်ပြုဖို့ဖြစ်တယ်အဲ့မျက်မှောက်တော်ကိုသင်ဂုံပြုဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။အဲ့ဖခင်သခင်ကိုသင်မြင်ဖို့ရန်အတွက်ဖြစ်တယ်။ तू ဟာသက်အနာမှာရှိနေပြီသား။ဝိညာဉ်တော်သက်အနာမှာရှိနေပြီသား။အာမင်။ Hello Holy Spirit လို့သင်မပြောတာခတ်တာ။ဒီနေ့ဝိညာဉ်တော်ဟာသက်အနာမှာရှိနေ။အသိမပြုပါ။ तू ကိုကိုွယ်ပါ။ तू ဂုံပြုပါ။ तू ချစ်တဲ့အကြောင်းပြောပါ။ तू ကောင်းချီးပေးပါ။မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုကိုခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုကိုခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။